ဝူရီကရုပ်ရှင်ဘက်မှာဆိုလို့ရှင်းလိုက်တာအကယ်မီရဲ့အထီကိုထူးချွန်ခဲ့ရပေါ့နော်ဆိုတော့တရုတ်ဆောင်ဘက်ကဘယ်လိုမျိုးကူပြောင်းလာခဲ့ရလဲတရုတ်ဆောင်ဘက်ကရုပ်ပုံကကျွန်တော်တရုတ်ဆောင်ရုပ်ရှင်အတိုင်းကိုသွားဖို့စိတ်ကူးမရှိပါဘူးအကျွန်တော်ကရုပ်ရှင်တော်မှန်းသိအောင်ဆိုပြီးတော့ကျွန်တော်ကတမောင်းလို့ဘာစားလို့လဲဆိုကျွန်တော်ရှေ့ရနေပြီးတော့ဟာတာပြက်တဲ့အတူလေးတွေကျွန်တော်တင်တယ်အဲ့ဒီမှာကျွန်တော်ပွဲကနေနဲ့ကျွန်တော်တို့ကတဲ့အဲ့ဒီဟာတာပြက်တဲ့အတူလေးတွေကိုရေးရလို့ဆိုပြီးတော့စက်ကြတန်းအောင်ဆိုတာစလစ်ကုန်ပိုင်ရှင်အကူတန်းအောင်လို့လည်းခေါ်တယ်ဟုတ်ကဲ့ပါနော်သူကရုပ်ရှင်မင်းသားရိုက်ဖူးတယ်ဗီဒီယိုပြရခက်ကလေးရောက်လာတယ်အိမ်မှာအလှလို့ပါလို့အိမ်မှာလုပ်ရင်ဗီဒီယိုကားကပြတယ်သူကြောင်းစီရလာမွေးနေ့လောက်တော့အဲ့အိမ်မှာဗီဒီယိုငါပြရင်းနဲ့တပည့်ရဲ့နင်တို့အိမ်မှာဟောရည်စရာခွေလေးပါရင်မရှိဘူးလားဆိုအာရှိတယ်ရှိတယ်ဆိုပြီးတော့သူကအဲ့ဒီခွေယူပေးလိုက်တယ်သူပေးလိုက်တော့ပြရတဲ့ဆက်စရာလည်းခွေထည့်ပေးတော့အဲ့ခွေထည့်ပေးပြီအဲ့ဒီဒါပေမဲ့ပြည့်တယ်ကဝေါ်ဝေါ်ဝေါ်တဘောဝကြီးနေတော့ဘာခွေလဲလို့ထားကြည့်လိုက်တော့အဲ့ဒီခွေပြသူ့ဘာထိုင်ကြည့်ရည်နေပြီရောဟုတ်ကဲ့ပါသူကအဲ့ဒီခွေလဲဆုံးရောတပည့်ခွေလဲပြီအဲ့ဒီခွေကိုညာတွင်းချင်းသူကကူယူသွားတယ်ကူယူသွားပြီသူကအဲ့ဒါကြီးရောင်းစားတော့အဲ့ဟာပြတ်သွားတယ်သူကစူကဖြစ်ပြီးတော့မင်္ဂလာဦးညနဲ့အဲ့ဒီအစီရှိတယ်အစီရှိတယ်ချုပ်တုံပုံလေးကတအားရည်ရပြီးတော့အဲ့လိုဖြစ်သွားရောဖြစ်တော့ကျွန်တော်ကမသိဘူးကျွန်တော်ကအဲ့85ခုနဲ့လောက်မှာကျွန်တော်ကသောကနေရင်းနဲ့မခွေဖျားပွဲတော့ကြတော့နောက်ကရေကူးရေးသမားထိုက်လာထိုက်လာကျွန်တော်တို့ဘီအမ်အခြေရဲ့ဒါလာကွာအခြေရဲ့နှကားရဲ့ကျွန်တော်တို့ကျဲပြရစီတယ်ကျွန်တော်မသိဘူးကျွန်တော်တို့သဘောကျလို့လာရတယ်ပေါ့အမှန်တော့အဲ့ဒီနှခွေကဒီမှာပြရင်ပေါက်နေတော့ဒီလူတွေရေးရတယ်ဆိုထိုက်လာပြီသူကတော့လာရတာကျွန်တော်တို့တရားဆောင်ဖြစ်ခဲ့အဲ့အဲ့လာပြီးတော့ခေါ်ရိုက်တာပေါ့ဗီဒီယိုရိုက်တာအဲ့မှတော့ဗီဒီယိုပေါ့နောက်ပိုင်းကျတော့ဟိုတုန်းကလို့ရှိရင်ကာကြီးရိုက်ဖို့လည်းတိတ်မလွယ်ဘူးဘာလို့လဲဆိုတော့ဟုတ်ကဲ့ပါဖလင်ကပြဿနာဦးเนาะဒီဖလင်စားသွားရင်မှားရင်ရစ်မှာအများကြီးကိုကျွန်တော်တို့မရေးချက်သေးလို့တဲ့အတွက်ကျွန်တော်တို့လို့ရှိရင်ကာကြီးမတုံးဘူးဟုတ်ကဲ့ပါဗီဒီယိုကတော့ဗီဒီယိုကဘလို့ရရဲ့ပေါ့လေဆိုတာတဲ့အဲ့လိုဗီဒီယိုလောကအရင်စားရရနေပြီးတော့မှ88ရေခွန်းဖြစ်တော့ခဏနာနားတော့လူပညာသမားဆိုတာကတော့ရတဲ့ခါလေးရတာပေါ့ပြီးတော့နားတဲ့ခါလေးကုန်တာအဲ့တော့ရေခင်းကြီးဖြစ်တော့ကျွန်တော်ငွေငါရောင်းစားတယ်ငွေငါရောင်းလို့ပါတယ်လောကမရှိဘူးလေဘယ်မှလဲကောက်ပြရတော့ငွေငါရောင်းငွေငါရောင်းပြီးပြသားလို့လောကစားပြီးတော့နောက်မှပြန်ပြီးအလုပ်ကလေးပေါ်လာတော့ပြန်လုပ်ဖြစ်တယ်တွေ့ပြီအားကြီးပါလေဆော့တင်းလေးဆော့လိုက်တင်းလိုက်များတယ်ဆော့လေးနေမြန်မာလျှော့ဆော့လိုက်တင်းလိုက်ပြည်ပြည်ရရသာပြီအဲ့တော့ကောင်မလေးဟာတကယ်လဲနေတာပါလားဆိုပြီးအားရပါကြိုးပြီးပွင့်မယ်ဆိုပေမဲ့မတည့်ရဲ့မကန်ရဲ့ထိလို့မရအောင်တော့ထိလိုက်ပါတော့လားမရဘူးအသားကိုထိလို့မရဘူးဟုတ်ကဲ့ပါအဦးမိုးရီဆိုလို့ရှင်ဟိုမှတ်မဲ့ရပါတော့နော်ဦးမိုးရီတို့ကဲမီရတာအခုဒီနှစ်နောက်ပိုင်းလောက်မှရခဲ့ရဟုတ်ကဲ့ဆိုတော့တိတ်လည်းမကြသေးဘူးဆိုတော့ဒီကားကိုဘာကားလဲရခဲ့ပိတ်တော့နည်းနည်းလေးမှတ်ရတင်ပြောရောမြို့တော်တင်းအောင်ရပြတ်ဆက်ဟောဟုတ်ကဲ့ပါအဲ့ဒါမောင်ရအောင်ကပြဿနာတင်ဖြစ်တင်ထားတယ်။နောက်ကိုကျွန်ဝင်းနဲ့မင်းသားကိုကျွန်ဝင်းမင်းသမီးနှုတ်နဲ့မူနဲ့တခါသူရိုက်တယ်။ဟုတ်ကဲ့ပါ။ဒါကအဆူကျုံနဲ့ရိုက်သေးတယ်။ဟုတ်ကဲ့။ရိုက်ပြီးတော့တခါခုဒီဘက်ခေကြတော့မောင်ရအောင်ကသူ့ပြဿနာကိုသူ့ကိုယ်တိုင်ဒါတာလုပ်ပြီးရိုက်တော့ဒီဟိုနေမကိုရအောင်ရဲ့ကိုကျွန်ရအောင်ရဲ့နန္ဒလိုက်ရဲ့ကျွန်တော်ဖအေးရပါကျုပ်သားအိမ်တွေးတိုင်းကြည်စည်တတ်တဲ့ကလေးကွာမဟုတ်ဘူးဟိုဒီလိုရှိပါလေဒီလိုလည်းဟုတ်တယ်ပြောနေတယ်ဗျာဒါတော့ခုအဖေသမီးဗိုက်ကြီးရဲ့ပြဿနာဘယ်မှာသွားပြီးတော့ခဲ့ပိတ်ထားလို့ရမှာလဲသမီးလေးကရွှေစာရံကတော်ချင်းစင်းရဲ့သမီးပါလို့တတလုံးတို့မှပြောအောင်နော်เห็นตะมีแหน่เมียตะชวยบดีหมอบหลู่ค่ะนั่นเนี่ยโอ้แม่ตกแต่ก้าวมาอูมี่อูเฉยมาตะแม่เนี่ยวะเนาะดิอูมอสโตเนี่ยดุดูเปียลงนี่เป็ดแก่ในคําว่าอูมอสก็เลยด่าดรสตริยะอะไรเนี่ยวะเนาะแล้วเปียลงนี่บ่แม่เมียเลยชื่อทุกคนก็เปียไปแก่ว่าล่ะปริตัตติเลยชื่อเอาบ่อมอนดีเอาล่ะบ่โอเคอเป
ပေးယူနေပြတာမဟုတ်ဖ ೇನೆ ကျွန်တော်ကံပြည့်ကြတယောက်နဲ့တယောက်ဟုတ်ကဲ့နော်တယောက်နဲ့တယောက်ဒေါသဖြစ်ပြီးတော့အဲတယောက်နဲ့တယောက်ပြောတာပေါ့ဟုတ်ကဲ့အဲ့တော့အမှတ်တရလေးတွေလည်းအများကြီးပဲကောင်းတဲ့ပြည့်စုံတွေလည်းသူနဲ့ကျွန်တော်တွေမှပြည့်ရတယ်ပြည့်စုံတွေလည်းအများကြီးရှိကြပါတယ်အခုနောက်လူတွေကျွန်တော်တို့ပြည့်စုံတွေလိုက်လောက်တာပြင်မယ်မမိပါဘူးကျွန်တော်လည်းကြည့်ပြရအောင်ဟုတ်ကဲ့နော်ကျွန်တော်မိမဟုတ်သေးတယ်လေကျွန်တော်မိမကိုကြောက်ကြရတယ်လာတော့မယ်တော့ဟောဘယ်ဘယ်ပေါက်ကကြားသွားဘိုးပေါက်ကအေးအဘိုးသားလို့ကမလိုက်တော့ရမေးလိုက်တယ်အဲ့ရံဘိုးကြည့်ကြည့်ဟာမလိုက်နဲ့ကြည့်မကြည့်အာဘောဘွဲဆိုတဲ့ဘောဘွဲမလို့လိုက်ရင်အောင်ချက်ပေးရဘောဝဒနာပါတာဟုတ်ဟောဒီဘောကသိဝဒနာဘောဘောတို့ချစ်တဲ့ဘောဖြစ်တဲ့ဘောတို့ကြရဘောခင်မင်းနဲ့ဘောခိုးလုံးနဲ့ဘောအမေဘောအမေဘောဘောဒီတော့ဘောကြည့်ရင်အဲ့ဒီဝါတိနေတဲ့ဆရာကြီးရတာလင်းဘောပြတယ်ဘောအဲ့ဒီမှာသူကဝဒနာပါတယ်သူနဲ့သူကငါနဲ့မလိုက်နဲ့တလုံးဆီဆီရမခနိုင်ဘူးနော်တော်တော်လေးမလိုက်နဲ့ဘောအဘူလိုက်နဲ့လိုက်နဲ့အဲ့ဒီကောင်ကြီးမလိုက်နဲ့လိုက်နဲ့အာဒီမိမငါတဲ့နောက်ချက်ပေးပါလားလိုက်နဲ့လိုက်နဲ့ကဲမနာမပဲလိုက်နဲ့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 အဲ့ပြင်းအမလေးအမလေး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 မလေးအဲ့ဟုတ်လားလိုက်ချင်လိုက်ချင်အော်မျက်နှာပေါ်မှာရီမာကိုမျက်နှာကိုဝှောက်အောင်လုပ်ပေးကြည့်အမလေးဦးလေးတိတ်ဆီဆီရသည်တည်ရသဘောပေါက်ပြသည်လားမောင်တို့ရောက်ကြရလေဒီမှာအဲ့တို့ချီဆီလက်ကြတဲ့ချုံပွဲရှူးရှူးပေါက်ပြသည်လားပြာချောပွဲပေါက်တော့နားမပေါက်ရင်ဖမ်းမှနေသိလို့လားပြာဘာဆိုလားဖြစ်ကြကြရသေးလားမင်းကငါဘယ်နေရာပေါ်ပြီဘာဆိုလားလည်းဖြစ်နေလို့လေသူများသာသမီယူပြီးနှိမ့်ဆက်တယ်သိလားမနှုတ်ရတယ်ကောင်းကောင်းမကောင်းလို့သိလားမဲကောင်းကောင်းပဲလက်ကမဲလက်တည်းဟာဒီမဲမောရဲ့ကြောင်းနီးကြောင်းလေးတကြောကြောင်းမရချက်ဘူးသူလည်းတကြမလူတော့မလို့ဘူးဟာလူတော့မလို့ဘူးတော့တဲ့တဲ့ငါ့ကိုရှက်ခွဲနေတာလားဟမ်ဟုတ်ကဲ့ပါဦးမော်ဒီအဲ့တော့အခုလိုမျိုးကျွန်တော်တို့အချိန်ပေးရတယ်ဒါကျေးဇူးတင်ပါတယ်အဲနောက်ဆုံးအနေနဲ့ပေါ့ဦးမော်ဒီတက်ရှိချိန်မှာဒီနုမြညာလုပ်ငန်းတွေဘယ်လိုမျိုးလုပ်ကင်နေလဲလက်ရှိထုတ်ရှားမှုတွေရှိနေတာပရိသတ်ကိုပြောခဲ့ပါဦးပြောပြောချင်တဲ့စကားလေးရှိတယ်တခါရဲ့နောက်ဆုံးအနေနဲ့ပြောပေးခဲ့ပါဦးဟုတ်အေးဗျာဟိုနေ့ကကျွန်တော်အင်တာဗျူးမှာကျွန်တော်ပြောပြလိုက်တယ်ဗျာအဲဒီစကားတစ်ခွန်းကဘာလဲဆိုတော့အဲဒီမော်ဒီဦးတကားရိုက်နေလားဆိုတော့ဟုတ်ကဲ့ကျွန်တော်ဟိုနည်းနည်းဒီနိုးကတော့နေမကောင်းတော်တော်လေးဖြစ်တယ်အခုကြတော့ကျွန်တော်မဲဆောက်ထိဈေးသွားကုလို့ကျမဟိတော်ပြန်ကောင်းလာပါလေ။ဟုတ်ကဲ့ပါ။ပြန်ကောင်းလာတော့ကားလေးလေးလည်းကိုတစားစားတစားစားပြန်ရပြန်။ပြန်ရနေတဲ့ခါဟိုဈေးဘဝကကားရပြီးရှာနေတော့ဗျာ။ကျွန်တော်လည်းဖိတ်သက်ကြီးကအပြေးပါဦး။ကျွန်တော်လည်းကျွန်တော်အရွယ်နဲ့ညီမျှတဲ့တရုတ်ဆောင်အလုပ်ကိုဆက်လုပ်နေပါမယ်။ဖိတ်သက်ကိုကိုယ်တည်းပြန်လာနေပဲကျေးဇူးဆက်နေပါမယ်